ဒီနေ့ငွေလေညာညာပြဆိုဝင်လာအောင်စုပ်ယူနေเนาะလှုပ်ဆောင်နေဖြစ်ပါတယ်။ Oh my god ဘယ်သူမှဒီနေ့ကိုလန်တင်ပေးမှမဟုတ်ပါဘူးเนาะဒီနေ့ကိုရားတဲ့သူကတော့အားလုံးကိုစီဖွတ်ထားမှာပဲတေးကြတယ်เนาะဒါပေမဲ့ကျွန်မကဘာကြောင့်တင်ပြီးတာလဲဆိုတော့ကျွန်မကအားလုံးကိုကျွန်မနဲ့အတူတူရစေချင်လို့เนาะအဲ့ဒီစေတနာကြောင့်မြန်မြန်လေးရရမယ်လာတင်ပေးတာโอเคเนาะဘယ်သူမှအဲ့လိုမြန်မြန်ဟိုချက်
ဒီနေ့ကျွန်တော်တို့ကလည်းဒီကိစ္စကိုပြန်ပြီးတော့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 ဒ
အားလုံးကိုဘယ်လိုပြောမလဲပေးတက်တဲ့စိတ်လေးရှိအောင်ပြောပြတာဟုတ်ကဲ့နော်ပေးတက်တဲ့စိတ်ညာညာရှိလေညာညာရှိလေဖြစ်မှာပါဟုတ်ကဲ့နော်အဲ့တော့နံပါတ်1သွားရအောင်ကျမတို့တွေအချက်၄ချက်ရှိပါတယ်ဒီနေ့เนาะအချက်၄ချက်ကိုနံပါတ်1ချက်ကဘာလဲဆိုတော့ကျမတို့ဘဝမှာကျမတို့ဘောနော်အဲဝင်မြရရချင်တယ်ချမ်းသာချင်တယ်ဆိုတော့အဲ့တော့ချမ်းသာချင်တယ်ဘယ်လောက်အတိုင်းအတာဒီချမ်းသာချင်လဲအဲဥပမာ
ဘူးအဓိကတရားခံကဘာသူဖြစ်လဲအဓိကကိုယ့်ရဲ့ယုံကြည်မှုသားလေးဖြစ်တယ်เนาะအဲ့တော့ယုံကြည်မှုကအဓိက main ပဲအဲ့တော့ကျမတို့ရဲ့ဘဝဟာကျမတို့ရဲ့ယုံကြည်မှုအတိုင်းသွားတယ်အဲ့တော့အကယ်၍နောက်လာကြလို့ရှင်ငါမှပတ်စံမရှိတော့ဘူးလို့ကိုယုံကြည်တယ်ဆိုအဲ့ဒီတိုင်းပဲအမှန်တကယ်ဖြစ်လာနိုင်တယ်เนาะအဲ့တော့အဓိကကကိုကကိုကိုကိုကောင်းတဲ့ယုံကြည်မှုအမြဲတမ်းရှိထားဖို့လိုအပ်ပါတယ်မကောင်းတဲ့ယုံကြည်မှုကိုရှိထားရဆိုရင်ဘလို့မှအောင်မြင်မှုဆိုတဲ့အရာကိုရနိုင်မှာမဟုတ်ဘူးဘလို့မှငွေတွေကိုစုပ်ယူနိုင်ဖို့ဆိုတာမဖြစ်နိုင်ဘူးเนาะအဲ့တော့နံပါတ်1ချက်ကကိုကိုကိုယုံကြည်မှုရှိရမယ်ကိုရဲ့ယုံကြည်မှုဒီကိုရဲ့ဘဝဖြစ်တယ်အဲ့တော့ကိုဘလောက်အတိုင်းတာဒီယုံကြည်လဲဆိုရဲပုံမူတည်ပြီးတော့ငွေကိုစုပ်ယူနိုင်မှာဖြစ်ပါတယ်โอเคเนาะအဲအဲ့တော့အခုလက်ရှိကိုရဲ့ပတ်စံအိတ်ထဲမှာပတ်စံဘလောက်ရှိနေလဲဆိုတာကိုရဲ့ယုံကြည်မှုနဲ့သက်ဆိုင်သွားတယ်အဲ့ဒါကြောင့်မို့လို့ညံ့ညံ့ယုံကြည်ပါเนาะကိုကိုကိုညံ့ညံ့ယုံကြည်လေးလေးညံ့ညံ့ပတ်စံစုပ်ယူနိုင်နေဖြစ်မှာပါအဲ့တော့အပြင်မှာပေါ့เนาะပြောချင်တာအပြင်မှာအခုလက်ရှိပတ်စံဘတ်စေတန်းမပန်ဆိုင်ရသေးဘူးဆိုရင်တော့မကိုရဲ့အတွင်းထဲမှာငါလုံနိုင်တယ်ဘတ်ဆယ်တန်းဆိုတဲ့အရာကိုငါလွယ်လွယ်ကူကူနဲ့လုံနိုင်တယ်လို့ယုံကြည်တယ်ဆိုရင်အမှန်တကယ်ရရှိနိုင်မှာဖြစ်ပါတယ်အဲ့တော့အတွင်းကိုအရင်ပြင်ရမယ်အပြင်ကိုအရင်ပြင်ရမှာမဟုတ်တော့အတွင်းကိုအရင်ပြုပြင်ရမှာဖြစ်ပါတယ်โอเคနော်အဲ့တော့တချို့လူတွေကပတ်စံနေတသိန်းရှိတယ်ဒါပေမဲ့တသန်းရဖို့ဆိုတာခဲရင်းနဲ့တွားဖို့တချို့လူတွေကတော့ဆယ်တန်းရှိတယ်ဒါပေမဲ့တန်းတရာတွားဖို့ဆိုတာခဲရင်းနေတယ်ဘာကြောင့်လဲယုံကြည်မှုမရှိလို့အဲ့ဒါကြောင့်မို့လို့ကိုကိုကိုအရင်ဦးဆုံးယုံကြည်မှုဆိုတဲ့အရာကိုရိုက်သွင်းရမယ်နော်ကိုကိုယုံကြည်မှုရှိရမယ်โอเคနော်အဲ့တော့အတွင်းကိုအရင်ပြုပြင်ရမယ်ဟမ်အဲ့တော့အတွင်းကိုအရင်ပြုပြင်တဲ့နေရာမှာဘယ်လိုမျိုးလဲအရာအလုံးပြုပြင်မှာပျော်ပျော်ရွှင်ရွှင်နေပါစိတ်ချမ်းသာအောင်နေပါเนาะဟမ်အဲ့တော့အခုပြောတဲ့အရာဒီငွေတစ်ခုတည်းလားဆိုတော့မဟုတ်ဘူးအရာအလုံးပေါ်မှာသက်ဆိုင်နေအချစ်ရေเนาะငွေရေးချေအလုံးနဲ့မူတည်ရေเนาะအဲ့တော့ဘိုးဘွားကိုရဲ့ဘွားဒီအချစ်ရေအဆင်မပြေဘူးလို့ကိုထင်နေတယ်ဆိုရင်သေးကြတဲ့အချစ်ရေအဆင်မပြေတဲ့ဘဝကိုပဲကိုရရှိမှာဖြစ်ပါတယ်ဘယ်သူမှကိုလာပြီးတော့ဖန်တီးပေးလို့မရဘူးတင်သားလေးတင်းရဲ့ပဲကန်ရှင်ဖြစ်တယ်ဆိုတာကိုမမေ့ပါနဲ့เนาะအဲ့ဒါကြောင့်မို့လို့ကိုကိုကိုယုံကြည်ပါငါအချစ်ရအရန်ကန်ကောင်းတယ်လို့ယုံကြည်တယ်ဆိုရင်အမှန်တကယ်ကန်ကောင်းတဲ့သူဖြစ်လာနိုင်တယ်โอเคเนาะအဲငါအရန်အချစ်ရမှာကန်ကောင်းတာပဲငါအဆက်ဆက်ရကန်ကောင်းတာပဲငွေကြီးချင်းမှာလည်းငါအရန်ကန်ကောင်းတယ်ငါငွေကိုလွယ်လွယ်လေးနဲ့စုပ်ယူနိုင်တယ်ငါနောက်လာအချိန်မှာဘတ်ဆယ်တန်းရနိုင်တယ်လို့ကိုကိုကိုယုံကြည်တယ်ဆိုရင်တကယ်ရနိုင်တယ်နော်အဲ့တော့နံပါတ်1ဒီယုံကြည်မှုရှိဖို့လိုအပ်ပါတယ်အရာအလုံးပေါ်မှာနော်ကိုနဲ့ပတ်သက်တဲ့အရာအလုံးပေါ်မှာယုံကြည်မှုရှိလိုက်ပါနံပါတ်2ဆက်သွားမယ်နော်နံပါတ်2ကကြတော့ပါလဲဆိုတော့အာယုံစိုက်ရမှာဖြစ်ပါတယ် oh my god နော် forget အာယုံစိုက်ခြင်းအဲ့တော့ဘာကိုအာယုံစိုက်ရမှာလဲဟမ်အဲ့လိုမျိုးမေးလာလိုက်မယ်ဘာကိုအာယုံစိုက်ရမှာလဲကိုဘာကိုလိုချင်တာလဲဆိုတော့ကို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 အရင်နေတိကျပြတ်သားစွာ okay နော်အဲ့တော့ကိုလိုချင်တဲ့အရာကိုပဲကိုအာယုံစိုက်ပါကျန်တာတွေကိုပေးမှာပုံချရလဲအဲ့ဒါကျန်တဲ့ຢာတွေအမိုက်တယ်เนาะအာယုံမဆိုင်နဲ့အဲ့တော့ကိုကချမ်းသာချင်တယ်ဆိုရင်ချမ်းသာနေတဲ့သူကိုတွားပြီးတော့ကြည့်ပြီးလို့ရှိရင်အဲ့ဒီຢာမှာကိုပဲဆိုရယ်စိတ်ခံစားမှုမျိုးနဲ့အမြဲတမ်း forget ထားရမှာဖြစ်ပါတယ်အာယုံဆိုင်ရမယ် okay เนาะအာယုံဆိုင်မှုကိုတိကျစွာပြတ်သားစွာရှိရမယ်အချစ်ရအစဉ်ပြေချင်တယ်ဆိုရင်အချစ်ရအရန်အစဉ်ပြေနေတဲ့သူတွေကိုထက်ခါတက်ခါတွားကြည့်ပြီးတော့အဲ့ဒီຢာမှာကိုပဲလို့ကိုကိုကိုထည့်သွင်းလိုက်ပါအဲ့လိုမျိုးလှုပ်ဆောင်ခြင်းအဖြစ်ကိုကတိကျတဲ့အရာကိုအမှန်တကယ်ရရှိလာမှာဖြစ်ပါတယ်အဲ့တော့ငွေဆိုလဲကိုဘလောက်အတိုင်းအတာလိုချင်တယ်
Adi ejago gua ayong sayama chipare. Okay, no, di jazwa ayong sai chin lu kovare. No, and I never nick, get around never tongue satome. Never tongue jarro balas rock. The cholu is jarro, but of yon, ayoni do at the gong side qua. Ayoni at the gong side, segule, a jam chipping down a toto, left to a loaching machine. That's when it's simapina, no? Our left to a loaching sura yale, shibo do apare, no? And left to yamia lopa, go. ကိုဘယ်လိုပြောမလဲလက်တွေ့မလုပ်ဘဲနဲ့ဘယ်လိုလုပ်ပြီးငွေရဝင်လာမှာလဲเนาะအဲ့တော့ဖော့ကတ်ထားတဲ့ဥနာရမမြင်မြင်အောင်လဲတွေးတယ်เนาะအမြဲတမ်းကျေးဇူးတင်တယ်တိုးတော့ကိုယ့်စီကိုဝင်လာမဲ့ငွေလမ်းချောင်းမရှိဘူးဆိုရင်ဘယ်လိုမှဝင်လာဖို့ဆိုတာမဖြစ်နိုင်ဘူးအဲ့တော့ကိုယ့်စီကိုဘယ်လမ်းချောင်းနဲ့ဝင်လာစေချင်လဲအဲ့ဒါကိုလဲကိုကလက်တွေ့လှုပ်ဆောင်အောင်မှာဖြစ်ပါတ
Yang nombor lima satu nama. Nombor lima cakap balai suruh. Balai suruh dok. Ia jadi macam ni. No, ejen gu, ejen jiwa. Atau nombor lima, gua kan gua yang nyai lujur ni mana. Kalau no, gua yang nyai lujur ni suruh ni. Gua yang adun gu ejen piye mana, cipar. Belum yule. Di ni yang sabi dok. No. Dah jauh balas ro, biar masuk affirmation, no? Affirmation so, mimi kuku biar cing. Every day you have to tell yourself, biar am le, ngama, aku pasang balau lu jene, ada kuku yang ni le, no? Aro di ni ya sabi sabi biar me, no? Ngama ngui niat dia potion so, si, di tu tau macam no, aku new feeling, cuma am ye nampir le, baca ro lo cuma le biar macam, no? Aro kuku am ada ke? Alam, you pichin esun, pichin nebi sura feeling o, di ni asal ibu me, biar me, kuku, no? Pasal ni, no ngah lucu ni, alam ngah welu yar, ngah tua cene ni yar, alam ngah tua lu yar, ngah ma pasal ni, di je tak tahu lu makan ni la, aw pomnya zor si de, alam you, kuku feeling, opinion, every day, biar wa action, no? Kuku amian biar wa affirmation, no? Biar affirmation sura kuku biar cing, alam you amian biar wa. Dasuin, pasal ni umi habis awal, tapi yo soju lanai mah, siapa ni jangan biar, biar lekak jalan sih feeling, apa ni biar lek, aku leh si, acai mah, bayu apa ni apa ni, ada aku bebe dah, no, aku pilih ni yang aku takak takak biar bebu lu apa, ada nama leh cah, no, biar lek dek kamera le feeling, sekarang samudi happy, you need to be happy all the time, no, biar ni acai mah, mau every time you need to be happy. Acai nanggu pelajaran awal, lebih lor pelajaran sama siapa? Ngah, di dekat, pasal ni tunggu makan ni lah, awak pomnya zua, ngah siapa pasal ni sih? Ngah ejen cendera, ngah buat apa? Apa orang pasal ni, no? Ngah buat apa orang pasal ni? Pasal ni patah lagi, ngah lama saya puji amal lula awak ngah pasal ni, emat ngah pomnya ni, ngah ejen cendera, ngah ejen gu cendera, pelajaran kau guna ni sih ni, no? Pihak lain kalau je nala, kaya le, lebihnya lu je nala, lebihnya yang le, alu jangan ini lu, kuku takka, every day pihak lu apa, no? Bapa lu le, nak lakukan apa pihak ni mesu, nak lakukan apa, kau sih jauh ramai, baca pihak lu le, nak lakukan, macam apa susun, baru pihak mana, okay no? Atau kau cakap ni dalam yari, apa nak lakukan, cipta susun, kuku ni apa nak lakukan, pihak pihak lu apa, no? Atau ni mesu leh cipta apa, okay? Atau nak song cipta, okay no? Nak song cipta lah. Nak sok cakap balas lor, lama no, ini dia no, nak sok cakap, kuga, gue itu memang ni nih sok use je nih, mana, hala, kuga cinta cinta suara, macam cinta cinta tu suara macam show, no, alamga cinta cinta, arah cinta cinta suara ini, adika balawa mana lor, aduingu ini, piawa mana, cipar, kuga sekian sama feeling a, aku ini cinta ni, pipi suara, no, di sini mah pi, aku ini cinta ni. 我不了表妹，变，常常嘴话钱嘞，变那里比数嘞，谁看啥物事不，路上嘞，比多钱，个个个阿面嘞，我多等你啊，路上嘞，变伢嘞，变伢们，俺俺俩有收入啦，喏，阿罗 ，feeling 的苦嘞，变你都没下午，变伢，阿弟变伢嘞，变你不落阿爸嘞，OK喏，阿罗 ，我妈咪个个 feeling， 个个谁看啥物事，不得等了喂，个个谁看啥物事啊，心里头是对家嘞，个不得等人家们。
but then make go so unime. I can go as I can Zamudi, but say than she is in, but say than go go so unima, chipai. Aro, BP zone chain go, so I saw ama, chipai, go go rain. No, but do my last way below meow. Go go go, BP zone chin so yago, so I saw me. Aro, they a tana joa chin are, they in a long tarega, but louti g mare. Sore upon moody yaw. Tana joa chin ha, lila le me. Okay, no? Aro, go in a long arama, but louti g nil, BP zone nil, go it tana long arama. အဲ့ဒီကိုယ့်ရဲ့နှလုံးသားထဲမှာတစ်ဆယ်ဘိုးပဲရှိတယ်ဆိုတစ်ဆယ်ဘိုးပဲကိုအပြင်မှာရရှိလာမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ကိုယ့်ရဲ့နှလုံးသားနဲ့လက်ဆိုင်တို့ကိုယ့်ရဲ့ဟိုဘယ်လိုပြောမလဲအမြဲလေ့ကျင့်မှုအပေါ်မှာလဲတက်ဆိုင်နေเนาะအမြဲဘယ်လိုပြောမလဲလေ့လာသင်ယူမှုအပေါ်မှာလဲတက်ဆိုင်နေအဲ့တော့များများလေ့လာများများသင်ယူသွားတယ်ဆိုရင်အဲ့ဒီသင်ယူမှုတွေကနေတစ
ဒီကဘာကိုသင်ရမလဲဆိုတော့ပညာကိုသင်ရမှာဖြစ်ပါတယ်เนาะဟမ်အဲ့တော့ဟိုဘယ်လိုပြောမလဲပညာကိုသင်ဖို့အတွက်ကအဓိကကစာမျက်ဖတ်ပါเนาะစာမျက်ဖတ်နိုင်တယ်ဆိုရင်အောင်မြင်မှုတွေများများရရှိမှာဖြစ်ပါတယ်စာမျက်ဖတ်သင်တန်းတွေများများတက်โอเคเนาะ အဲ့တော့ဒီကနေ့ပြောသွားတဲ့အချက်တွေအားလုံးကြီးပြည့်စုံသွားပြီအဲ့လိုမျိုးလှုပ်ဆောင် မယ်ဆိုရင်ကျမတို့စီကိုငွေညံ့ညံ့စုပ်ယူလာနိုင်မှာဖြစ်ပါတယ်เนาะโอเคเนาะအားလုံးကိုကျေးဇူးများကြီးတင်ပါတယ်เนาะဒီသင်တန်းကတော့အရန်လဲညံ့တယ်လို့အရန်လဲကောင်းတဲ့သင်တန်းတစ်ခုဖြစ်ပါတယ်အကယ်၍တကယ်လိုက်လုပ်တယ်ဆိုရင်တော့အမှန်တကယ်ရလက်ကောင်းကြီးရရှိမှာဖြစ်ပါတယ်โอเคเนาะအားလုံးကိုကျေးဇူးတင်ပါတယ်ရှင်မင်္ဂလာရှိသောနေ့လည်ခင်းလေးဖြစ်ပါစေကဲလိုက်အန်ရှယ်လုပ်သွားပြီးတ